မင်္ဂလာပါရှင်ရှမ်းကုန်းမီဒီယာကနေကြိုဆိုပါရစေ။ဖေဖော်ဝါရီ16ရက်ဗုဒ္ဓဖူးနေ့အတွက်ရှမ်းကုန်းမြို့ရဲ့အခြေခံစားသောက်ကုန်ဈေးနှုန်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကျမတော့မေးလေးပါ။ဒီနေ့ဆန်ဈေးနှုန်းတွေကတော့ပေါ်ဆန်ဝိတ္တပီကို2400ကျပ်နဲ့အမထတပီကို1500ကျပ်ဖြစ်ပြီးစောင်းစီတပိတ်သား9200ကျပ်ပဲစီတပိတ်သား11000ကျပ်နှမ်းစီတပိတ်သား6000ကျပ်ဖြစ်ပါတယ်။ဒီနေ့ကုန်ကျဈေးတွေကတော့ကျပ်တုံဒီတပိတ်သား1200ကျပ်ကျက်တုံပြူတပိတ်သား9000ကျပ်အာလူးတပိတ်သား2500ကျပ်ငရုတ်ချောက်အရှိတပိတ်သား9000ကျပ်ငရုတ်ချောက်အပူတပိတ်သား12000ကျပ်တို့ပဲဖြစ်ပါတယ်။အခုဈေးနှုန်းတွေကတော့ဘေးနားကုန်စည်တိုင်းမှာဖော်ပြထားတဲ့ဈေးနှုန်းများပဲဖြစ်ပါတယ်ရှင်။ဒီနေ့အသားဈေးတွေကတော့အမဲသားတပိတ်သား15000ကျပ်စိတ်သားတပိတ်သား25000ကျပ်ဝက်သားတပိတ်သား12000ကျပ်မွေးမြူရေးကျက်သားတပိတ်သား9000ကျပ်ဘဲသားတပိတ်သား11000ကျပ်တို့ပဲဖြစ်ပါတယ်။အခုဈေးနှုန်းတွေကတော့တားသက်ယုံတိုင်းများနဲ့မင်္ဂလာတောင်ယွန်းကျက်ဘဲဈေးမှာဖော်ပြထားတဲ့ဈေးနှုန်းများပဲဖြစ်ပါတယ်ရှင်။ဒီနေ့ငါးဈေးတွေကတော့ငပြချင်းတပိတ်သား6000ကျပ်၊ငချင်းတပိတ်သား8000ကျပ်၊ငခုငကြီးတပိတ်သား13000ကျပ်၊ငတလောက်တပိတ်သား18000ကျပ်၊ငရံတပိတ်သား12000ကျပ်၊ပင်လယ်ငါးတပိတ်သား9000ကျပ်တို့ပဲဖြစ်ပါတယ်။အခုဈေးနှုန်းတွေကတော့ဗဟုဆန်ပြငါးဈေးနဲ့ရွှေပြောက်ငါးဈေးများမှာဖော်ပြထားတဲ့ဈေးနှုန်းများပဲဖြစ်ပါတယ်ရှင်။ဒီနေ့ကျက်ဥဘဲဥဈေးတွေကတော့ကျက်ဥတလုံး150ကျပ်ဘဲဥတလုံး200ကျပ်တို့ပဲဖြစ်ပါတယ်။အခုဈေးတွေကတော့မွေးမြူရေးလုပ်ငန်းအဖွဲ့ချုပ်ကဖော်ပြထားတဲ့ဈေးနှုန်းများပဲဖြစ်ပါတယ်ရှင်။မင်္ဂလာပါရှင်။ရန်ကုန်မီဒီယာကနေကြိုဆိုပါရစေ။ဖေဖော်ဝါရီ16ရက်ဗုဒ္ဓဟူးနေ့ရန်ကုန်မြို့ရဲ့ရွှေဈေးဒေါ်လာဈေးနဲ့ဆက်သုံးစီဈေးတွေကိုတင်ဆက်ပေးပါမယ်ရှင်။ကျမကတော့တန်ပါ။ဒီနေ့ရွှေဈေးတွေကတော့အခောက်ရွှေ18,900ကျပ်ဖြစ်ပြီး15ဘဲဒီဇက်သားကို18,600,6500ကျပ်ဖြစ်ပါတယ်။ဒီနေ့ဒေါ်လာဈေးတွေကတော့ယူရိုဒေါ်လာကိုဝယ်ဈေး2000ကျပ်နဲ့ရောင်းဈေး2021ကျပ်ဖြစ်ပါတယ်။အမေရိကန်ဒေါ်လာကိုဝယ်ဈေး1980ကျပ်နဲ့ရောင်းဈေး1986ကျပ်ဖြစ်ပါတယ်။စင်ကာပူဒေါ်လာကိုဝယ်ဈေး1313ကျပ်နဲ့ရောင်းဈေး1325ကျပ်ဖြစ်ပါတယ်။ဒီနေ့ဒေါ်လာဈေးနှုန်းများကိုတော့ www.cbbank.com.mm ဖော်ပြထားရပဲဖြစ်ပါရဲ့ရှင်။ဒီနေ့ဆက်သုံးစီဈေးတွေကတော့အောက်တိန်92တလီတာကို1915ကျပ်အောက်တိန်95တလီတာကို1950ကျပ်ဒီဇယ်တလီတာကို1930ကျပ်ပရီမီယံဒီဇယ်တလီတာကို1940ကျပ်တို့ပဲဖြစ်ပါတယ်အခုဈေးနှုန်းတွေကတော့ရန်ကုန်မြို့ဆက်သုံးစီဆိုင်များမှာဖော်ပြထားတဲ့ဈေးနှုန်းများပဲဖြစ်ပါရဲ့ရှင်